အားလုံးပဲမင်္ဂလာပါဗျဒီနေ့တော့မြမအစားအစာအမျိုးပေါင်းအများကြီးထဲကမှကြက်သားစိတ်သားကြက်အသည်းမြင့်ဒီ၃မျိုးထဲကိုသာရွေးချယ်ပြီးမြမဒီကနေဗန်ကောက်ထဲကိုလာရောက်ဖွင့်လှစ်ထားတဲ့ဒီတံပေါက်ဆိုင်လေးကိုကျွန်တော်သွားစားမှာဖြစ်ပါတယ်ရတာဘလောက်ဒီကောင်းဆိုတော့ကျွန်မပြောတော့ဒါကုကျွန်တော်သွားနေတာကြတော့ဘန်ကောက်ဧကချာရီလမ်းလေးပေါ့နော်ဘန်ဘောဘက်ကိုလည်းသွားလို့ရတယ်လို့ဘန်ခဲဘက်ကိုလည်းသွားလို့ရပါတယ်နော်ဟိုဘက်ခြံကြတော့မာချိုင်းဘက်ကိုဆိုင်လေးကြတော့လိမ္မော်ရောင်လေးနဲ့နော်ဟိုတောင်းခုဆိုရင်ဒါကျွန်တော်ဘန်ကောက်ဧကချာရီဘက်ကလမ်းမကြီးအပေါ်မှာရောက်လာတယ်နော်ဆိုင်ကြတော့ဒီအရှိနာလေးမှာပဲရှိပါတယ်။ဆိုတော့လက်လိုက်လာကြပါဦး။အဲ့ဒါဆောင်းထောက်ဒီမှာတော့ဆိုင်လေးကတော့ဒီတောက်လေးမှာပဲရှိပါတယ်။တကယ်လို့ဒီဆိုင်ကိုလာလို့ရှိရင်တော့သတိထားမယ့်နေရာလေးကြတော့ပင်နေရာလေးလဲဆိုဒီအရှိနာမှာဘန်ကူတင်ပေးရလာတဲ့ရထားလမ်းလေးတစ်ချောင်းရှိပါတယ်နော်။ဆိုင်ရဲ့ဒါနေရတော့အရန်ဝုတ်လာပါတယ်ကဲဒါလို့ဆိုရှင်ကျွန်တော်ရဲ့အတူအထဲထဲမှာမီနူးလေးတွေကိုသွားပြီးတော့ဝင်ကြည့်လိုက်ပါမယ်နော်ဆိုင်ရဲ့အထဲထဲမှာပြင်ဆင်ထားပုံတွေကတော့တတရရလေးနဲ့အရန်ဝုတ်လာပါပါတယ်မီနူးလေးကြတော့အခုကျွန်တော်ပြထားတဲ့ပုံစံလေးအတိုင်းပါပဲနော်ရိုးရိုးရှင်းရှင်းလေးပါပဲဒီနေ့ကျွန်တော်ဗားလေးမာထားလဲဆိုတော့ကျင်ရင်မုံသားနဲ့လှုပ်ထားတဲ့ဒံပေါက်ရဲ့နောက်ထပ်စိတ်သားဒံပေါက်နှစ်ပွဲထပ်ပြီးတော့မာထားပါတယ်သူနဲ့တွေ့စားမဲ့အရာလေးတွေကြတော့ငုတ်သီးစိမ်ပူစင်နံပဇွန်ကြောင်းနဲ့နိုင်နဲ့ကြော်ထားတဲ့ပဇွန်ကြောင်းဗလာချောင်းကျော်အချင်းကျော်နဲ့ချင်မောင်ရဲ့ဟင်းညိုတို့ပါဝင်ပါတယ်ဒီနေ့ကျတော့ကျွန်တော်ဆိုင်မဝဆောင်မှုစွန်းလေးပါပြီးပါတယ်နော်ကျွန်တော်စားချင်ပါတယ်လက်အိမ်နဲ့စားမယ်ဒီစားလေးကတော့ကျွန်တော်ဆိုင်ကိုလက်နဲ့စားတယ်အိမ်မှာဆိုရင်တော့လက်နဲ့စားတယ်အဲ့တော့ဖြစ်စားကျွန်တော်ကစိတ်သားတယ်။အဲ့တော့ဘူး။အမင်းလေးကတော့လူဥ့ပဲညွှန်းရတယ်။မအီနော်။ဒါမှမဟုတ်တော့တလို့ဆိုတာ你就得到高了几千年加一个没有啤酒再说再说ရဖေရောအဲဒါတော့ကျဲရမုံလဲနောက်ထပ်တပွဲပါတော့ရတာဘယ်လောက်ကြီးကောင်းဆိုတော့ကျွန်တော်မပြောတော့
မယ် EU တွေ तू อ่ะမ EU ဆင်ကြိုက်စိတ်တိုင်းနဲ့မျိုးကျွန်တော်တို့ဒီတူနာရောင်းတာပါပေါ့နော်ဒီစနေတနေ့ဦးနေ့ကျွန်တော်တို့ဒီ weekend day မှာပဲကျွန်တော် promotion ရှိပါတော့အဲ weekday day မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဟိုကြတာတစ်ပွဲကို90ကုပန်းပေးပါပေါ့နော်90ကုပန်းနဲ့ကျွန်တော်တို့ဒီ promotion ပေးနေပါပေါ့နော်အခုဒီကေတို့ဒီတူနာရောင်းတာဘောက်ဆိုင်ကိုလာပြီးတော့စာသုံးဆောင်ချင်လို့ရှိရင်ဘယ်နေရာနေလာတော့ပေါ့ location ဆိုင်ရဲ့ location နဲ့ချက်တော့ဆိုင်ရဲ့ location ကတော့ကျွန်တော်တို့ဒီဘန်ဘောဘောအကဆိုင်ကလာဘန်ဘောနဲ့တိတ်ပြီးတော့မဝေးပါဟုတ်ကဲ့ဟုတ်ကလာဘန်ဘောနဲ့ရဟလန်ရဲ့ပြီးသားတယ်ဒီလိုရှင်လိုကေးရှင်းတွေကိုဒီအောက်မှာချတာပဲနောက်တော့ဟိုဒီဆိုင်ရဲ့ဖွင့်ရင်ပိတ်ချိန်ချက်တော့ပို့တာပြီဟုတ်ကျွန်တော်တို့မနေ့ပိုင်းဆိုလို့ရှင်စင်တာတွေကလည်းစပြီစင်တာတွေလည်းနော်ညဘက်တိတ်နေချိန်ကည7နာရီပဲည7နာရီဟုတ်ကဲ့အာစနေတင်းတွေပိတ်ရက်တွေရှိသေးတာအဲစနေတင်းတွေပိတ်ရက်မရှိဘူးပိတ်ရက်မရှိဘူးဒီလိုပဲအဲကြောင့်လာစားကြဖို့လည်းဖိတ်ခေါ်ပါလေ